ဒီကနေ့ဇူလိုင်လ16ရက်နေ့ဟာဖြင့်ကျွန်တော်တို့ရဲ့အာဇာနီခေါင်းဆောင်ကြီးများဖြစ်ကြတဲ့ဗိုလ်ချုပ်အောင်ဆန်းပထင်းမြဒီလိုဥပချိုးဥပဝင်းဥရဇာနိုင်ပွန်စော်ဝါရီဆက်ဆံထုံးနဲ့မမခိုင်တို့ဟာနေချက်လက်ပါစီလူမသမားများရဲ့လက်ချက်နဲ့ကြားဆုံးခဲ့ရတယ်။ဝမ်းနဲ့ကြီးခွဲခွဲအားအာဇာနီနေကြီးပဲဖြစ်ပါတယ်။အာဇာနီခေါင်းဆောင်ကြီးများနဲ့အတူအတွင်းဝန်ဦးအောင်မောင်နဲ့တ
ကျွန်တော်တို့အလုပ်လုပ်ပါပေါ့ပါဒါကျွန်တော်တို့နားလည်စီနေအဲ့တော့လွတ်လပ်ရေးရပင်ရညတော့လေလွတ်လပ်ရေးကလွတ်လပ်ရေးရတဲ့အခါမှာကြောက်ရွံ့လာမဲ့တိုင်းလူပြည်သားလူအများအားလုံးရဲ့တာဝန်တွေကိုကျွန်တော်တို့ကမထမ်းဆောင်ရည်မှုဆိုရင်ခင်ဗျားတို့ရတဲ့လွတ်လပ်ရေးဟာ
ဒီလိုမြင်နေမြင်ရတဲ့ကလည်းမျက်နှာကြိုးတွေးရဒီလိုမြင်နေမြင်ရတဲ့ကလည်းမျက်နှာကြိုးတွေးရဖားတယ်လို့နိုင်ငံမျိုးဖြစ်နေပါပဲစာခင်ဗျားတို့အသိဉာဏ်ကြီးပါအမမရှိသေးတော့အဲ့ဒီလိုပဲဖြစ်နေပါပဲလားဟဲ့အဲ့ဒီတော့ကအင်မတန်ကျွန်တော်တို့တကယ်ကိုကျွန်တော်တို့တိုက်ပြင်းပဲရှိတဲ့လူတွေစီစီယုံယုံနဲ့ရှိပါမှဟာဖားတယ်တဘောမျိုးနိုင်ငံမျိုးမဖြစ်ပဲနေဆက်လက်ပြီးလုံလဝရိယစိ
င်ဟာနိုင်ငံထူထောင်ရေးနဲ့ပတ်သက်လို့အခုလိုမိန့်ကြားသွားပါတယ်ခင်ဗျာကျွန်တော်တို့တကဒီရှင်နေမင်းဥပမာလို့ပြောမယ်ဆိုရင်လည်းဟုတ်လားရှင်နေမင်းများဟာဒီသားကောင်ကိုလိုက်တဲ့နေရာမဲ့ကြီးကငယ်တာကိုပဒါနမထားဘဲနဲ့ကြီးကြီးငယ်ငယ်လုံးလိုက်တဲ့နေရာမဲ့အဲ့ဒီအတိုင်းမလုံးလိုက်သွားတယ်အဲ့ဒီလိုထုံးအတိုင်းပဲဟုတ်လားကျွန်တော်တို့ကဘန်းတိုင်ရောက်တဲ့အချိန်အောင်မြင်မဲ့ရှင်းနေတိုင်းအောင်ကျွန်တော်တို့ကဒူးစားမှုအားထုတ်မှုကျော့လို့မဖြစ်နိုင်လုံလဝေရောင်ကိုကျော့လို့မဖြစ်နိုင်စတဲ့တပိုးတော့ကျွန်တော်လုပ်ဖို့လိုတယ်အဲ့တော့ကျွန်တော်တို့ပမာရင်လည်းစောင့်ခြင်းတစ်ခုရှိဘာစောင့်ခြင်းတစ်ခုရှိလဲဆိုရင်ဒါကဒါလည်းပဲကျွန်တော်တို့ညွန်ပြစ်ခဲ့ရတဲ့အတွက်ဖြစ်တာဖြစ်ခြင်းဖြစ်မယ်အဲ့လဲဆိုတော့ကျွန်တော်ဂျပန်ကစ်တုန်းကလေပြိုင်ပွဲအဲပတိန်ပဲ့မဲ့သွားတဲ့အခါလေပြိုင်ပွဲကြီးခဲ့လေပြိုင်ပွဲကြီးလုပ်တဲ့အခါမှာဘာဖြစ်လဲဆိုတော့လေတွေတဲကြတင်းပြင်လိုက်တဲ့အခါမှာနိုင်တဲ့အဆင်းကအဲတန်းတိုင်းမရောက်သေးဘူးခြေကိုနည်းနည်းရောက်တယ်ဆိုရင်လည်းတက်ထောင်ကြွားတာကြွားတာတက်ထောင်တကား